ဟုတ်ပါဘူး။အကုန်လုံးပဲဆိုတော့အေးစေးစေးပဲပေါ့ကွာအဲ့လိုမျိုးပေါ့ဟုတ်ဟုတ်။ဟုတ်မထင်သားဘူးပေါ့နော်။မြန်မာနေကိုယ့်အကုသလို့ရှိရင်အမ်ပရိသတ်ကနေသေးတယ်နေသေးတယ်မသိတော့သေးဘူးမသိဘူးအဲ့လိုပုံစံမှနေတာပေါ့နော်။အခုကြတော့ဟိုဘယ်လိုခေါ်မလဲ။နည်းနည်းဝမ်းသာစရာပေါ့နော်။ဒါမဲ့လည်းစိတ်ကလည်းပူသေးတာပဲဒီကိုဗစ်ကမပြီးသေးဘူးဆိုတော့လေ။ဆိုတော့ဒါမဲ့လည်းရှေ
ကျွန်တော်ကတော့မှဟိုပါဘောနော်အေးစေးစေးနဲ့ဟိုပြောပြောရွှင်ရွှင်ပေါ့နော်နောက်ဟိုကိုဗစ်ကတော့လည်းဟိုဘယ်လိုခေါ်မလဲအပြင်သွားလို့ရှိရင်ဒါသူတို့ပြောထားတဲ့အတိုင်းဟိုဘယ်လိုခေါ်မလဲဒီနှစ်ခေါင်းနေအုပ်တယ်ဟိုလက်တွေဆေးတယ်ပေါ့နော်ခဏခဏအဲ့ဒါမျိုးတွေလုပ်တယ်ဟိုကြားထဲမှာတော့ကိုယ်ကြမ်းမအောင်ပေါ့နော်ဒီကြားထဲမှာတော့များနေအလယ်ကြီးဖြစ်တတ်တဲ့အတွက်ကြောင့်မလို့